ဒါမတန်ကိုတခုခုဖြစ်ပြီဆိုပါစို့အရေပြားရောင်ရမ်းပြီးတော့ဝက်ဆန်လိုမျိုးဝက်ဆန်ဆန်တဲ့အဖုလေးတွေကမျက်နှာမှာဖြစ်လာတတ်ပါတယ်ဒါကြောင့်မလို့ cosmetic acne ကိုဆရာမတို့ကတန်လျာရှိမယ်ဆိုလို့ရှိရင်မျက်နှာမှာရှိတဲ့သုံးထားတဲ့ပစ္စည်းအကုန်လုံးကိုဆရာမတို့ပြန်ပြီးတော့ဆေးရပါမယ်အဲ့လိုပြန်ဆက်ဆေးတဲ့အခါမှာတန်လျာရှိတဲ့ပစ္စည်းကိုလုံးဝရှောင်ခိုင်းတာမျိုးထပ်မသုံးခိုင်းတာမျိုးနဲ့ဆရာမတို့ကအကြံပေးရပါတယ် တကယ်လို့ cosmetic acne တွေဖြစ်လာပြီလားပြရဲဆိုလို့ရှိရင်ဒူနာကိုရှင်းပြရပါတယ်။တာမန်ဝက်ဆန်နဲ့စာလို့ရှိရင်ပိုပြီးကုသရခက်ခဲမယ်အချိန်ပေးရမယ်။ဒီကြားထဲမှာတော့ဘယ်လို cosmetic ပေါ့နော် skin care ပေါ့နော်ဒီအစီများတဲ့အလှပြင်ပစ္စည်းနေရောင်ကခရင်းနော်နောက်ပြီးတော့မျက်နှာကိုစားတည်တဲ့ပစ္စည်းတွေတစ်ခုမှအသုံးပြုခြင်းမလုပ်ပါနဲ့လို့ဆရာမတို့အကြံပေးတဲ့အခါမှာ cosmetic acne ကတက်တာနိုင်ပါတယ်။ဘလိုပဲဖြစ်ဖြစ်ပေါ့နော်အလှပြင်ပစ္စည်းချောင်ပဲဖြစ်ဖြစ်ပုံမှန် Zifam, caring for well-being.